ျွန်တော်ရဲ့ mobile phone ပြပြနေ theory video file level 1 2ပေါ့နော် level 1 2 video file ဝယ်ထားတဲ့မိတ်ဆွေတွေဒီဒီနှစ်ချက်စာကြီး download ဆွဲရတာတချို့နေတွေမှာအခုအချိန်မှာအဆင်မပြေတာဖြစ်တဲ့အတွက်ကျွန်တော် Telegram group လေးပြောင်းပေးထားပြီးပါပြီအဲ့တော့ Telegram group link ကိုကျွန်တော်ရဲ့ Facebook page messenger ကနေပြီးတော့လာ download ရပါပြီအဲ့တော့တစ်ဆက်တည်းမှာပဲ online သင်တန်းကိုမဝယ်ရသေးတဲ့မိတ်ဆွေတွေဝယ်ခြင်းတဲ့သူတွေဒီ theory နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ် hand skill နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ် file နဲ့ပတ်သက်ပြီးတော့အခုမှစမယ့်လူတွေပဲတော့ပဲဖြစ်ဖြစ်အကောင်လုံး complete ဖြစ်တဲ့ course လေးတစ်ခုကိုကျွန်တော်ဒီ video ရဲ့အောက်မှာအသေးစိတ်တင်ခန်းစာတွေအကြောင်းရေးပေးထားပါမယ်။အဲ့တော့နောက်ပြီးတော့တစ်ဆက်ထဲမှာပဲဒီ video မြင်တဲ့တွေအတွက်ကျွန်တော် promotion လေးတစ်ခုကျွန်တော် season ပေးထားပါတယ်။အထူးဈေးနှုန်းနေရမှာဖြစ်ပါတယ်။အားလုံးပဲ messenger နေပြီးတော့အခုလာဝယ်လို့ရပါပြီ။